โอเคကျွန်တော်တို့ဒီဖြူချတော့အေးစင်းရအဝေးတို့နဲ့ကျွန်တော်တို့ဒေတာတွေလမ်းယူရခြင်းမှာကျွန်တော်ဆက်ဆက်ဖြစ်လို့ဒေတာရလာတဲ့အချိန်တွေတို့ကျွန်တော်တို့ error ဖြစ်လို့error ဘယ်လိုရလာတဲ့အချိန်တွေရှိတယ်။โอเคအဲ့တော့ကျွန်တော်တို့ကဒီဆက်ဆက်ဖြစ်ရင်ဒေတာပြလို့ကျွန်တော်error ဖြစ်တဲ့အချိန်မှာကျွန်တော် error ကြာကျွန်တော်စထရင်းဘယ်တစ်ခုရတန်းပြန်လိုက်မယ်ပြီးရင်ကျွန်တော်ဖန်ရှင်ဒိန်းကိုကတ်ဒေတာလို့ပြလိုက်မယ်โอเคအဲ့မှာကျွန်တော်ဒီလေးတစ်ခုခံနိုင်ပေါ့အဲ3စက္ကန့်ကြာမှဒေတာလေးရတန်းပြန်ပြလိုက်မယ်အဲ့ဒါဆိုဖြူချတော့ဒီလေးပေါ့โอเคဒီမှာကျွန်တော်ပထမအာဂျူမန့်ကယူရေရှင်းပေါ့ယူရေရှင်းမှာကျွန်တော်စက္ကန့်ပဲထားလိုက်မယ်စက္ကန့်ကို3စက္ကန့်ပေါ့3စက္ကန့်ကြာပြီးရင်ကျွန်တော
Okay, ဒါကိုကျွန်တော် return လို့ရေးပြလိုက်မယ်။ Okay, ကျွန်တော်အဲ့ဒါ defense ကိုခေါ်ကြည့်လိုက်မယ်ကျွန်တော်။ Can comment ဆိုရင်ကျွန်တော် future dan နဲ့တွဲခေါ်တာဖြစ်တယ်။အဲ့တော့ကျွန်တော် get data dot dan ပေါ့။ Dan ဆိုရင်ကျွန်တော်ဒီဘက်ကပို့လိုက်တဲ့ string value ကဒီကိုရောက်လာတယ်။အမှ str လို့ရေးလိုက်မယ်။ပြီးရင်ကျွန်တော်ဒီမှာ print ထုတ်ပြလိုက်မယ်။ print ဆိုရင်မှ str ကိုထုတ်ပြလိုက်မယ်။ Okay. Okay, ကျွန်တော်အဲ့ဒါကိုပြီးရင် run လိုက်မယ်။ဘာအိမ်မှာ3 second စောင့်နေအောင်ဖြစ်တယ်ကျွန်တော်3 second ကြာပြီးနောက်မှာကျွန်တော်ဒီ this is data ဆိုရပေါ့။ Okay ဒါတော့ကျွန်တော်ဆက်ဆက်ဖြစ်တာပေါ့။ကျွန်တော်တကယ်လို့ဒီဘက်ကနေ error value ခု return ပြန်ပေးလိုက်ရင်ကျွန်တော်အဲ့ error ကိုဘယ်လိုဖမ်းမလဲ။အဲ့ဒါရေးသွားမယ်ကျွန်တော်အဲ့ဆိုရင်အဲ့မှာ error တခု return ပြန်ပေးလိုက်ပြန်။ error ပြန်ရင်တော့ကျွန်တော် true ပေါ့။ true ဆိုပြီးမှဒီမှာတခုပြန်ပေးလိုက်မယ် error ဆိုပြီးမှ this is error ပေါ့။ Okay အဲ့တော့ကျွန်တော်ဒီဘက်ကနေ run ကြည့်လိုက်မယ်။ပြန် run နိုင်ကျွန်တော်3 second ကြာတယ်။ကြာပြီးရင်ကျွန်တော်တို့ဘူကံတော့ရက်သွားလိုက်မယ်ဒါပေမဲ့ကျွန်တော်ဟိုအဲရာဆိုပြီးမှကျွန်တော် run time error ကြီးလာပြတယ်ပေါ့ကျွန်တော်ခေလို့ကြာကျွန်တော်တို့ဒီ Android to iOS တို့မှာ application တွေဆိုရင်ကျွန်တော်တို့က full stop ဖြစ်သွားမှာပေါ့ကျွန်တော် application က no responding ဆိုပြမယ်ပုံစံမျိုးပေါ့ run time error ဆိုအဲ့ဒါကျွန်တော်ကကြည့်လို့မကောင်းဘူး error တက်ရင် error user ကိုပြအောင်ဖြစ်တယ်အဲ့ဆိုရင်ကျွန်တော်တို့ data ရချင် dan ဆိုရယ် function နဲ့ call လို့ကျွန်တော်တို့ error ကိုပြချင်တော့ cache error ဆိုရယ် function နဲ့ပြအောင်ဖြစ်တယ် cache error ပေါ့cache error မှာလည်းကျွန်တော်တို့ကဒီဘက်က error value ကိုကျွန်တော်တို့ကဒီဘက်လမ်းဖန်လို့ရတယ်အဲ့ဆိုကျွန်တော်ဒီမှာ error ပေါ့ okay အဲ့ error ကိုကျွန်တော်ဒီမှာထုတ်ပြလိုက်မယ် print ဆိုရင်မှာ error dot to string ဆိုရင်မှာထုတ်ပြမယ် okay အဲ့ကျွန်တော်ဒီမှာ run လိုက်မယ် run လိုက်ကျွန်တော်3 second စောင့်အောင်မယ်စောင့်ပြီးဒီမှာ this is error ဆိုပေါ်လာခဏလို့ကျွန်တော်တို့အနီးတွေဘာတွေမှာပေါ်တော့โอเคဒါတော့ကျွန်တော်ဒါအမှန်ငယ်ကြီးမယ်ဆိုရင်ဒါ exception ပေါ့ exception variable တစ်ခုပေါ့ဒီကောင်ကတော့ကျွန်တော်ဒီဘက်က string ပို့တာဆိုတော့ဒါကတော့ဒီကောင်ဖြစ်မှာပေါ့ဒါကတော့ string ဖြစ်လိုက်မယ် oh sorry ဒီမှာပို့ဒီမှာထည့်ရမယ် string ပေါ့ okay ဒါတော့ကျွန်တော်ဒီ future မှာလောက်တာကျွန်တော် async ရဲ့ away မှာဆိုတော့ကျွန်တော်တို့ error handling လောက်ပို့လို့လေ okay အဲ့တော့ကျွန်တော်ဒီမှာနောက်ထပ် future function တစ်ခုထည့်ရလိုက်မယ်ကျွန်တော် get data ပေါ့ data ရပြီးဥမာကျွန်တော် save တဲ့ function တစ်ခုရေးလိုက်မယ်ကျွန်တော်အော်လေကျွန်တော် future ပေါ့ future ဆိုရင်သူကလဲ string value တစ်ခုကိုပဲ return ပြန်ပေးလိုက်မယ်ပြီးရင်ကျွန်တော်က save ပေါ့ save data ဆိုရင်မှရေးလိုက်မယ်သူက parameter တစ်ခုလက်ခံလိုက်မယ်ဒီဘက်ကရလာတဲ့ data ကိုကျွန်တော် save မှာဆိုတော့ string ဆိုတဲ့ parameter တစ်ခုလက်ခံလိုက်မယ် string data ပေါ့ okay သူကလဲကျွန်တော် return ပြန်လိုက်မယ် return ဆိုရင်မှကျွန်တော်ဒီမှာ3 2 second ကြာခါလိုက်ပါတော့ကျွန်တော် save တာလေးရအဲ့တော့ future.delay ဆိုရင်မှကျွန်တော်ဒီမှာ duration ပေါ့duration ကိုကျွန်တော်ဒီမှာ second ပဲထားလိုက်မယ် second ကို2 second ပေါ့2 second ထားပြီးရင်ကျွန်တော်ဒီဘက်ကလာတဲ့ data ကိုကျွန်တော် save လိုက်မယ် save တာဆိုတော့ဒီမှာကျွန်တော် return ပြန်ပေးလိုက်မယ်အဲ saving ဆိုရင်မှ sorry ဒီမှာ saving ဆိုရင်မှကျွန်တော် dollar sign နဲ့ကျွန်တော် data ကိုထည့်ပေးလိုက်မယ် okay ကျွန်တော်အဲ့ဒါဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဒီနှစ်ခုကအပြိုင်လုပ်တော့တော့မရဘူး data ရပြီမှ save ရမှာဖြစ်တယ် okay အဲ့ဒါကျွန်တော်ဒီ dan ဆိုတဲ့ function ထဲမှာထည့်ရမှာဖြစ်တယ်အဲ့ဒါဒါကိုဖြတ်လိုက်မယ်ကျွန်တော်တို့okay dan ဆိုတဲ့ function မှာကျွန်တော်ဒီဘက်က data ရလာမှာဖြစ်တယ် okay အဲ့တော့ကျွန်တော်အမှဒီမှာ data လို့ရေးလိုက်မယ်အဲ့ data ကိုကျွန်တော်တို့က single expression နဲ့ကြော်သွားကျွန်တော် arrow key နဲ့ရေးလို့မရတော့ဘူးအဲ့တော့ကျွန်တော်ဒီမှာတွန်ကွင်းနဲ့ရေးလိုက်ပြီအဲ့တွန်ကွင်းနဲ့မှာကျွန်တော်ဒီ function ကိုခေါ်မှာဖြစ်တယ် save data ပေါ့အဲ့ဆို save data မှာကျွန်တော်ဒီဘက်ကရလာတဲ့ data ကိုထည့်မှာဖြစ်တယ် data dot dan ဆိုရင်မှာကျွန်တော်တို့ထုတ်ပြလိုက်မယ် print ဆိုရင်မှာ print ဆိုရင်မှာ value ကိုထုတ်ပြလိုက်okay ကျွန်တော်ဒါဆိုဒီ program အားလုံးပေါင်းပြီးတော့ကျွန်တော်5 second ကြာအောင်ဖြစ်တယ်3 second ကြာပြီးတော့ data ရလာမယ်အဲ့ဒီ data ရလာရင်ကျွန်တော် save data ဆိုတဲ့ function ကိုကျွန်တော်ပို့လိုက်
စိတ်စာသက်ဖန်ရှင်20စက္ကန့်ကြာမှာဖြစ်တဲ့အတွက်ကျွန်တော်ဒီ data ရောက်တော့အားလုံးပေါင်း5စက္ကန့်ကြာ Okay အဲ့ကျွန်တော် run ကြည့်လိုက်မယ် run ကြည့်လိုက်ရင်မတော့5စက္ကန့်ရင်စောင့်နေအောင်ဖြစ်တယ် Okay အဲ့ဆိုကျွန်တော်ဒီမှာခေတ်မှာ error တက်ပြီဘာဖြစ်လို့လဲဆိုတော့ not true Okay ဒီမှာကျွန်တော် error ကြီးရလာဖြစ်တယ်အဲ့ဆိုဒီမှာကျွန်တော်ဒီမှာဒါကို string value တစ်ခု return ပြန်ပြီးလိုက်သူတို့ဆိုတော့ဖြတ်လိုက်မယ်ဖြတ်ပြီးကျွန်တော် this is string လို့ပြန်ပေးလိုက်မယ် string okay run လိုက်မယ်ကျွန်တော် okay အဲ့တော့ must be ဆိုရင်မှာ this is string ဆိုတော့ ds string ကိုကျွန်တော်စေးသွားဆိုပြ okay အဲ့တော့ကျွန်တော်ဒီ future နဲ့ကျွန်တော်တို့အဲ့ handling လုပ်မယ်ဆိုကျွန်တော်အများကြီးလုပ်အောင်ဖြစ်တယ်ဒီကောင်ကလည်းကျွန်တော်တို့က catch error လုတ်ပေးရမှာခဏလို့ဒီမှာကျွန်တော်တို့ဒီကောင်က error တက်တယ်ဆိုရင်ဒီမှာလည်းတွားပြီး catch error လုတ်ဖို့လိုပြီအဲ့ဒါဒီမှာ catch error ဆိုလုတ်လိုက်မယ်ဒီမှာ error ဆိုပြီးထပ်ရေးရမယ်ကျွန်တော်အဲ့ဆိုဒီမှာ future နဲ့ရေးမယ်ဆိုရင်ကျွန်တော် callback ဟေးပေါ့ dance ဆိုတဲ့ callback ဒီကျွန်တော်အများကြီးရေးနေရအဲ့တော့ကျွန်တော်အဆင်ပြေဦးကျွန်တော်တို့ async ရဲ့ await နဲ့ယူသွားမယ်ကျွန်တော်တို့ဒါကိုဖြတ်လိုက်မယ် okay အဲ့တော့ကျွန်တော်ဒီမှာ async ရဲ့ await နဲ့ရေးမယ်ဆိုရင်ကျွန်တော် async ရဲ့ await keyword ကဒီအတွန်ခွင်းရဲ့ရှိမှာ async ပေါ့ကြည့်ပြလိုက်မယ် okay ပြီးကျွန်တော် await ဆိုတဲ့ keyword နဲ့ယူသွားမယ်ပထမ function ကကျွန်တော် string value တစ်ခု return ပြန်လာဖြစ်တယ်ကျွန်တော်အဲ့ဒါကိုလမ်းယူမယ် string ဆိုရင်မှ data ဆိုတာလမ်းယူလိုက်မယ် data assign await ပေါ့ await ဆိုရင်မှကျွန်တော်တို့ get data ကိုလမ်းယူလိုက်တယ် okay အဲ့ဆိုကျွန်တော်3စက္ကန့်ကြာအချိန်မှာ data ဆိုတာရောက်လာမှာဖြစ်တယ်အဲ့ဆိုကျွန်တော်ဒီ save data ဆိုတဲ့ function ကိုခေါ်မယ်ဆိုတော့ကျွန်တော်တို့ string save data ပေါ့ save data assign await ဆိုရင်မှကျွန်တော်တို့yes save data ဆိုတဲ့ function ကိုနှမ်းခေါ်မယ် oh sorry save data ပေါ့ save data မှာကျွန်တော်တို့ဒီ data ကို argument နဲ့ထည့်ပြလိုက် okay ကြည့်ကျွန်တော် okay ပြီးကျွန်တော်ဒီမှာ print ထုတ်ပြလိုက်မယ် print ဆိုရင်မှာ save data ပေါ့ okay ပြီးကျွန်တော်ဒီမှာ run လိုက်မယ် run လိုက်ကျွန်တော်အလုံးပေါင်း5စက္ကန့်ကြာအောင်ပေါ့5စက္ကန့်ကြာတဲ့အချိန်မှာ this is string ဆိုတာပေါ်လာလိုက်မယ် this is string saving this is string ဆိုတာပေါ်လာလိုက်မယ် okay အဲဆိုတော့ကျွန်တော်ခဏလို့ callback တွေအများကြီးရေးမယ့်နေရာမှာကျွန်တော်တို့ async ရဲ့ await နဲ့လုပ်လိုက်ရင်ကျွန်တော်တို့ပို့ပြီးရွှေ့ရှင်းသွားတာပေါ့okay ကျွန်တော်ဒီ async ရဲ့ await မှာလည်းကျွန်တော် error တက်နိုင်တယ် error တက်ရင်ကျွန်တော်တို့ဘယ်လို handling လုပ်မလဲပေါ့ဥပမာကျွန်တော်ခဏလို့ဒီမှာဒါတော့ error တက်ခံလိုက်မယ် true ပေါ့ true ဆိုရင်မှကျွန်တော်တို့ sorry thr ကိုဒီလိုဖြည့်ရမယ် true ဆိုရင်မှကျွန်တော်ဒီမှာဒီကောင် error value တစ်ခု return ပြန်ခံလိုက်မယ် return ပြန်ပြီးကျွန်တော် run လိုက်မယ် sorry return ပြန်ပြီးကျွန်တော် run လိုက်မယ် run လိုက်မှကျွန်တော်ခဏလို့အနီပြလိုက်မယ်၃စက္ကန့်ကြာပြီးကျွန်တော် error value တစ်ခု return ပြန်တော့ဖြစ်တယ် okay အဲ့တော့ဒီမှာအဲ့ဆိုကျွန်တော်ကဒီ async ရဲ့ await ကိုကျွန်တော်တို့ error handling လုပ်ချင်တော့ UI လေးပဲကျွန်တော် try get ဆိုတာနဲ့လုပ်သွားရမှာ try get ဆိုတာကျွန်တော် java ကို calling လုပ်မှာတပါတယ်တခြား programming language တော်တော်များများမှာလည်း runtime error ကိုကျွန်တော်တို့ find ချင် try get ဆိုတာနဲ့လုပ်တာဖြစ်တယ်ဒီမှာ try ပေါ့ပြီးရင်ကျွန်တော်ဒီမှာပိတ်လိုက်မယ်ရေတွန်ပင်းကျွန်တော်တို့လိုချင်တဲ့ data ကိုဒီ try ဆိုတဲ့ floor ထဲမှာထည့်မယ်ပြီးရင်ကျွန်တော် error တွေ့တဲ့ဟာကို catch ပေါ့ catch မှာကျွန်တော်တို့က exception ပေါ့ခဏတူပဲ exception error ပေါ့okay အဲ့ error ကိုကျွန်တော်ထုတ်ပြသွားမယ်တင်းဆိုရင်မှကျွန်တော်တို့ error ပေါ့ okay မပါရတာတက်နေဆိုတော့ e ပေါ့ဟောဒီတိုင်းမထားလိုက်မယ်ဆို okay ဒီမှာ e dot to string ပေါ့ okay e ကျွန်တော် run လိုက်မယ် run လိုက်ရင်ကျွန်တော်30ကြာချိန်မှာကျွန်တော်တို့ error တစ်ခုပြလိုက်မယ် this is string ね okay အဲ့တော့ကျွန်တော်မှာ this is string လို့ပြန် this is error လို့ရေးလိုက်မယ် okay အဲ့ကျွန်တော်မှာ run လိုက်ပြီ run လိုက်ရင်ဒီမှာပြမယ် this is error ဆိုရင်ဒီမှာကျွန်တော်ပြလိုက်မယ် okay အဲ့ကျွန်တော်နည်းနည်းလာကြတော့ကျွန်တော်ဒီ future နဲ့ရေးမယ်ဆိုရင်ကျွန်တော် callback တွေညာပြီးပြရမယ် dance ဆိုတဲ့ callback လည်းရှိမယ်ကျွန်တော် error ဖမ်းခြင်းလည်း catch error ဆိုအရှိမယ်ကျွန်တော်ဒီ try get နဲ့ရေးလိုက်မယ်ဆိုရင်တော့ကျွန်တော်တို့အကျွန်တော်ဒီ async ရဲ့ await နဲ့ရေးလိုက်မယ်ဆိုရင်တော့ကျွန်တော် code ကလည်းပို့ပြီးရွှေ့ရှင်းသွားမယ်ကျွန်တော်တို့ပြီးရင်ကျွန်တော် error handling လုပ်တဲ့နေရာမှာပို့ပြီးရွှေ့ရှင်းသွားမယ်ပေါ့ကျေးဇူးတင်ပါတယ်ခင်ဗျာ